โอเคเสียลอเรนซูเค้าเนี่ยเสียรู้เยดีกีเอ็นดีปีเนเด้กะดีกัลลาลาดาตะเผ่บ่ดิไอ้ตะเผ่อฉีไส้อ่ะดีเมียนมาไทยเนเซตะชอกกะดีสึกกองซีตะเนไตปวยผิดนี่เด้နောက်ဆုံးအခြေအနေလေးဘယ်လိုများရှိပါလဲအရင်ဆုံးသိပြရခင်ဗျာဟုတ်ကုနောက်ဆုံးအခြေအနေကတော့ရင်ဆက်တက်ပွဲကတော့နေ့တိုင်းဒီပါဖြစ်တယ်လင်းရင်ကလည်းနေ့တိုင်းနီးနီးပဲဘုံလာကျင်းတယ်ကျဲဆိုတာကလည်းကျွန်တော်တို့တပ်စခန်းကိုမဟုတ်ပဲနဲ့တချို့ကြီးပါတယ်မကျဲဘုံကြောင်ညီလောင်သွားတဲ့ယူအာဒီအခြေအနေပျက်စီးသွားတယ်အဲ့ဒါမျိုးနောက်တော့အရသာပြစ်ဖြစ်ခဲ့တယ်အဲ့ဒါမျိုးတော့ရှိတယ်ဒီမှာပဲတင်းမြင့်နေရယ်ဖာကောင်းမြင့်နေရယ်ရွာတင်းမြင့်နေရယ်ပေါ့နော်အဲ့ဒါကဟိုခရိုင်တစ်ခုတည်းပေါ့ဘောလုံးခက်တည်းအဲ့ဒီနေရာတော့ခုမှာတော့အဲ့လိုမျိုးဆက်ကြည့်ရဆရာတို့ရဲ့ကလာတာအတာဖွဲ့အနေနဲ့ပေါ့လေဒီ KNDP နေထဲမှာဒီအခုဆိုရင်စစ်ကောင်စီကိုပြန်ပြီးတော့တော်လန်တိုက်ခိုက်နေတဲ့အခြေအနေမှာ 4K ဆိုပြီးတော့တပ်ပေါင်းစု၄ဘွဲ့ဖွဲ့ပြီးတော့တိုက်နေတယ်လို့ကျွန်တော်သိထားရပါတယ်။ KNDP နေထဲကဘယ်ဒေသတွေကိုဆရာတို့အနေနဲ့အခုလောလောဆယ်မှာစုံပိုးထားနိုင်ပြီလို့ပြောနိုင်ပါပြီလေဗျ။ FOP ဆိုတာကကျွန်တော်တို့၄ဘွဲ့ထဲပြောတာပါ။တကယ်တမ်းကျတော့ကျွန်တော်တို့ကိုင်းဒီကနေမှာတော့ FOP တစ်ခုတည်းမဟုတ်ပါဘူး။အခုကျွန်တော်တို့တိုက်နေတာလည်း FOP တစ်ခုတည်းမဟုတ်ပါဘူး။ Channel CDS ကလည်း Channel EU ANU တမန်၅ Channel EU တို့ပါဝင်ပါတယ်။အဲဒါကြောင့်မို့ကျွန်တော်တို့ကအခုဒီစစ်မျက်နှာကကြက်ပြင်းနဲ့ဒီပြင်းလုံးစီရင်ရပူပေါင်းဆောင်ရွက်ပြီးတော့လှုပ်ရှားနေတယ်။ဒီကောင်စီကတော့ဒီကလေပေါ်မြို့နောက်ပြီးတော့ဖာဆောင်မြို့ရင်းရဲ့ပြီးတော့ဘောလခဲမြို့ရင်းသူစုမြို့ရင်းသူတတ်တဲ့ခါရှိတဲ့နေရာလေးပဲသူကင်းကျော်တော့တာပါ။အဲ့ဒီမှာလည်းပီတူလူထုရှိတယ်လို့လေပေါ်တမျိုးပဲရှိတယ်လေ။ကျန်တဲ့မြို့ဒီအားလုံးကဒီရှောင်းချစ်ကုန်ပြီအဲ့တော့သူကမြေပြင်မှာထိချုပ်နေတဲ့အနေထားဘာမှမရှိတော့ဘူး။နောက်ကျွန်တော်တို့ဒီတလင်းစစ်တဲ့ကမ်းမှာဆိုရင်သူတို့ကစကန်းတော့ခုလာတော့ကြံတော့။နောက်တလင်းနောက်ချမှာဆိုရင်တော့သူတို့ဒီခုနကပြောတဲ့မြို့ချစ်ဆိုင်တပ်စခန်းတွေအဲ့လောက်ပဲကြံ။ဒီဆရာတို့ကလာရတာအဖွဲ့ဟာအရင်တော့ကဒီ BGF အတွင်ပေါ့လေ။နေကြားဆောင်တက်အနေနဲ့ရှိခဲ့ရနေပြီးတော့အခုနှစ်ပေါင်း30နီးပါးကြာတဲ့ကျေကြမှာအခုဆိုရင်စစ်ကောင်စီတက်ကိုပြန်ပြီးဒေါ်လာနဲ့အဆင့်ရောက်လာပြီပေါ့အဲ့တော့ဒီ KNDP တွေထဲမှာစစ်ကောင်စီတက်တွေကအင်အားချိနဲ့လာတဲ့အတွက်ကြောင့်မို့လို့ဇာတို့ကဒီအသွင်ပြောင်းလာတယ်ဆိုပြီးတော့ဟိုဝေဖန်ပြောနေကြတဲ့မျိုးတွေရှိပါတယ်အဲ့ဒီအပေါ်မှာဇာဘယ်လိုများပြောချင်ပါလဲဗျာကျွန်တော်တို့ဖွဲ့စည်းတာအနာသိချက်ချင်းနဲ့ဒီလူထုဖက်ကရက်ပြီးအနာစစ်စနစ်ကိုလက်မခံဘူးဒီကဘွဲရလာကိုတင်းမှတ်ပြီးတယ်နိုင်ငံရေးကတောင်းဆိုတယ်ရှင်ရရစီစဉ်တော့ကျွန်တော်တို့ကလက်ခံလို့ဆိုတဲ့ဟာကျွန်တော်တို့ကတရားဝင်ကိုသင်ချက်ဖတ်ထားပါအဲ့တော့အာနာသိကြီးကလေးကကျွန်တော်တို့ရဲ့စီစဉ်မှုကအဲ့ကလေးကစတာအဲ့တော့ကျွန်တော်တို့အခုမှတစ်ဖက်သားကျွန်တော်တို့ကတာဆိုတဲ့အချိန်မှာထပ်ဆိုက်ရဆိုတဲ့အမြင်မျိုးကတော့ကျွန်တော်တို့ကတော့သဘောမတူဘူးအဲ့တော့ကျွန်တော်တို့ဒီနေဦးတော်လိုင်းရေးမှာကျွန်တော်တို့တပ်ဖွဲ့ကြီးကျွန်တော်တို့ဖွဲ့စည်းတာဒီတော်လိုင်းရေးအစုကျွန်တော်တို့တတ်နိုင်တဲ့ဖက်ကနီနာပေါ့ဆိုတဲ့ပူပေါ့ဆောင်ရွက်ပါကျွန်တော်တို့ဒီတိုက်ပွဲတိုင်းမှာကျွန်တော်တို့ရဲ့ပေါ်အများကြီးပါပါတယ်ကျွန်တော်တို့တခြားဘက်တစ်သိမှုပြီးတော့စီရင်တိုက်ခိုက်မှုတွေကိုကျွန်တော်တို့နေရာပေါ်ပေါ်များများမှာပါဝင်ခဲ့ပါကျွန်တော်တို့ခေါင်းဆောင်တွေရဲ့တာဝန်ကြီးတွေလည်းအဲ့ဒီစစ်ပွဲထဲမှာအဆုံးသွားတာကျွန်တော်တို့ရဲ့ပေါ်တွေလည်းကျွန်တော်တို့မတက်ခင်ဒေါ်လာ30ရဲ့နေ့ကျွန်တော်တို့ကျင်းတဲ့မတက်ခင်အနာသိကြီးကြာကာလမှာကျွန်တော်တို့တက်ပွဲဝင်ခဲ့တဲ့အာဇာနည်ရဲ့ပေါ်ကြီးကအရင်တက်ဒါပေနဲ့ရှိပါတယ်အဲ့တော့ကျွန်တော်တို့ပြည်နယ်ထဲမှာကျွန်တော်တို့ဘာလုပ်လဲဆိုတဲ့ဟာကဒီပြည်သူသိပါတယ်ကျွန်တော်တို့ပြည်နယ်ထဲဒီလက်နက်ကြရအစုပြီးအားလုံးလည်းသိပါတယ်အဲ့ဒီလိုဘာမှမသိစတဲ့အဝေးမှာနေတဲ့တချို့လူတွေပေါ့နော်အော်ကျွန်တော်တို့ဖွဲ့စည်းကိုအဲ့ဒီလိုပြောတာရင်တော့ကျွန်တော်တို့ကြားရသိရပါတယ်အဲ့ဒါဒီကလည်းကျွန်တော်တို့ကဆက်ရှိရမှာရှိပါဘူး။ဟုတ်ကဲ့ပါ။ဆရာတို့ရဲ့အရင် BGF အတွင်အနေနဲ့ရှိခဲ့တုန်းကဒီလက်နက်ခရမ်းတွေရပါလေ။ဒီစစ်တပ်ဘက်ကနေပြီးတော့ထောက်ပံ့ထားတဲ့လက်နက်တွေပဲလား။ဆရာတို့ကိုယ်ပိုင်လက်နက်ခရမ်းတွေနဲ့ပဲပြန်ပြီးတော့တော်လာနေတာလား။အဲ့ဒါလေးလည်းသိပြရစေဗျ။ကျွန်တော်တို့လက်နက်ခရမ်းပါပဲ။ဟောစစ်ဆိုရခေတုန်းကကျွန်တော်တို့ညှပ်သွားတတ်တော့တယ်။ကျွန်တော်တို့ဖွဲ့လက်နက်ခရမ်းဒီကလည်းသူတို့ရှိရစံတော်မှမရဘူးပါဘူးသူတို့ကကျွန်တော်တို့ကိုဘယ်တော့မှမယုံကြည်ခဲ့ပါဘူးကျွန်တော်တို့ကလည်းစမ်းစားတာလုပ်တယ်ဆိုတော့လည်း
ကျွန်တော်တို့ရဲဘော်တွေကျွန်တော်တို့တပ်ဖွဲ့တွေသူတို့ရဲ့တပ်ဖွဲ့တွေသူတို့ရဲ့ရဲဘော်တွေကျွန်တော်တို့ကိုဟိုသဘောမထားပါဘူးဒီကနေ့ဆီကျွန်တော်တို့လက်နက်ခဲယံသူတို့လက်နက်ခဲယံမပါပါဘူးဟုတ်ကဲ့ပြီးခဲ့တဲ့ဇွန်လအတွင်းဟာဒီဂျာကာလာကရင်ပြည်နယ်အုပ်ချုပ်ရေးကောင်စီဆိုပြီးတော့ဆရာခူးရဲတို့ဥဆောင်ပြီးတော့ဖွဲ့ထားတာမျိုးရှိပါတယ်အဲ့တော့အဲ့ဒီအဖွဲ့နယ်ရောဆရာတို့အဲကလာတာဒါအဖွဲ့အနေနဲ့ပူပေါင်းဆောင်ရွက်တာမျိုးတွေရှိနေပါပြီလားဘယ်လိုများရှိပါလဲသိပြရသေးတယ်ဟုတ်ပါတယ်အဲ့ဒီအန်ဂျီပြည်ဆိုတဲ့ဂျာကာလာဟာကကျွန်တော်တို့အခုလက်ရှိကျွန်တော်တို့ကရင်ပြည်နယ်မှာဒီကိစ္စကိုကျွန်တော်တို့သက်ဆိုညှိနှိုင်းဖို့အတွက်ရည်စမှုတွေလုပ်နေပါတယ်ဘောရတူအလားချက်စနစ်ပြည့်ချင်ဆိုတဲ့ဟိုနိုင်ငံရေးဥပဒေချက်နဲ့ကျွန်တော်တို့ကတော့ဟိုစဉ်းစားချက်တွေရှိပါတယ်အဲ့ဒါကလည်းကျွန်တော်တို့ဟိုနိုင်ငံရေးရရရှိရရရရွေးတည်ဆောက်တဲ့အခါမှာဒီဖြစ်နေလို့အပါလေနိုင်ငံရေးရတန်းစီရရရှိရရတန်းစီရအဲ့ဒီအချိန်ခေါက်ပေါ်ကနေကျွန်တော်တို့ကဟိုဆွေးနွေးမှာဖြစ်ပါတယ်အဲ့ဒီအတွက်လည်းကျွန်တော်တို့ကပြင်ဆင်ထားပါတယ်အဲ့ဒီကတော်ရှိတဲ့ဥက္ကဋ္ဌတိထဘောဂူကြီးအားလုံးနဲ့ကျွန်တော်တို့ကပုဂ္ဂိုလ်ရေးရဒါမှရင်းနှီးထားပြီးသားဖြစ်ရဲ့အတွက်ကျွန်တော်တို့အတွက်အသေးစိတ်ရှိလို့ကျွန်တော်တို့ပြောချင်ပါတယ်ဟုတ်ကဲ့ပါ NUG အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အနေနဲ့ရောဆရာတို့အဆက်အသွယ်အတွက်များရှိပါလားဘလို့ပူးပေါင်းဆောင်ရွက်နေပါလဲဟိုအဲ့ဒီနတ်တက်ကဆက်ဆိုင်ကကျွန်တော်တို့ဖွဲ့စည်းကြတယ်အနာသိတိကလေးကဆရာကြီးဆပ်ပေါ်ကလေးကကျွန်တော်တို့ဖွဲ့စည်းကဆရာကြီးနဲ့နိုင်ငံရေးကိစ္စပြည်ကိစ္စအဲ့ဒါများလဲကျွန်တော်တို့နိမိတ်ကကရှင်းလင်းပြီးတော့ဒီကနေ့ဖြစ်ပေါ့အယူကြည်ဆိုရပေါ်လာတဲ့ဖြစ်ကောင်းဆုံးဆက်ဆံရေးကောင်းဆုံးဟုတ်ကဲ့ပါနောက်ဆုံးမေးခွန်းပါလားအဲ့ဒါကတော့ဒီတခြားသောတိုင်းရင်းသားဒေသတွေကအခုလက်ရှိမှာဆိုလို့ရှိရင်လည်းဒီကချင်မှာလည်း BGF ဒီပြည်သူစစ်တွေအဲ့ဒါတွေကဒီစစ်ကောင်စီနဲ့အတူပေါင်းပြီးတော့ဒီ KIA ကိုပြန်တိုက်တာမျိုးတွေရှိနေတယ်တခြားသောဒေသတွေကကရင်ပြည်နယ်ထဲမှာဆိုလို့ရှိရင်လည်းဒီလိုပဲ BGF တပ်တွေကတော်လိုင်းရေးတပ်ဖွဲ့တွေကိုတိုက်ပြရတဲ့မျိုးရှိတယ်ပေါ့လေအဲ့ဒီအပေါ်မှာဆရာတို့ကလာတာအဖွဲ့အနေနဲ့ဟိုဘယ်လိုသတင်းစကားမျိုးများပြောချင်ပါလဲအဲ့ဒီကိစ္စကတော့ကျွန်တော်တို့မြေပေါ်တက်ချင်းနဲ့ဆက်နေတယ်ကျွန်တော်တို့ကလည်းဒီရဲ့ကစားပါလို့တည်းဆိုတာကလည်းကျွန်တော်တို့ကနိုင်ငံရေးအရစစ်ကောင်စီတက်ချင်တာမဟုတ်ပါဘူးလေကိုကလေးကကျွန်တော်တို့ဒီရဲ့လို့တည်းဆိုတာတကယ်ကြီးပြည့်ရရကျွန်တော်တို့လို့ရမှာဆိုတော့ကျွန်တော်တို့ဒီရဲ့ဆုံးဖြတ်ချက်မပေါက်တာဒါပေမဲ့ကျွန်တော်တို့နိုင်ငံရေးအရဒီပေါက်တာဒီခေါ်ရဒီပေါက်တာတော်လိုက်စစ်တရဒီပေါက်တာတော့ကျွန်တော်တို့ရဲ့ပေါ်နေဒီကျေမလို့ခင်ရတဲ့လို့သောက်အားရတာဖြစ်တယ်အဲ့ဒါကြောင့်မို့ကျွန်တော်တို့အာနာသိပြီးကြတဲ့ကကျွန်တော်တို့ကပြည်စစ်တဲ့ပြည်စစ်မှုကဒါဒီကျေကျွန်တော်တို့ပြစ်တာကိုရှင်ဖြစ်ပါတယ်ကျွန်တော်တို့ဒီလိုပြည်စစ်မှုရှိတဲ့ဘေးဖွဲ့တစ်ခုအစိုးဖွဲ့တစ်ခုကကျွန်တော်တို့လုံလောက်ပါလို့ကျွန်တော်တို့ပြောရအောင်လဲကျွန်တော်တို့မတော်မရှိဘူးလားကျွန်တော်တို့မပြောချင်ဘူးပေါ့ပြောတူချင်နေတဲ့ဖြစ်လိမ့်မယ်ကျွန်တော်တို့ရတဲ့ချက်နဲ့သူဖြစ်လိမ့်မယ်ကျွန်တော်တို့ရဲ့ရတဲ့ချက်ကတော့ဒီဖက်ကရတဲ့ကြည့်ရဆိုတာတော့ကျွန်တော်တို့ပြောချင်တယ်နောက်ပြီးတော့ခုနကမေးခွန်းကတော့ကျွန်တော်တို့ဖြစ်စေချင်တာကတော့ပမာပြည်မှာရှိတဲ့တိုင်းသားလက်နက်ကိုင်အားလုံးအားလုံးကဒီကနေ့ဒီလိုသူကိုဖြစ်နေရင်ပါနေတတ်နေတဲ့စစ်အာဏာရှင်တိအစုတိဒီလိုပဲရပြအားလုံးရပြချင်ဖို့ဆိုတဲ့နေရာမှာကျွန်တော်တို့ဒီလိုသူညမထားတဲ့ကျေရက်ဒီမိုကရေစီဒီဆိုရင်အကောင့်တဲ့ပေါ်တဲ့နေရာမှာတတ်နိုင်တဲ့ခဲကပါဝင်ပြီးတော့လူထုခက်ကရည်စီချင်တာတော့ကျွန်တော်တို့ဆန္ဒပါအဲ့ဒါလည်းပြောချင်ပါဟုတ်ကဲ့ပါခုလိုပြကြပြီးတဲ့အတွက်ဆရာလောရင်ဆိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်